တကူကြီးအသာဖြေတာကအပြစ်ရှိလားအိတ်နေစဉ်တုတ်လွတ်တာကစိုးရိမ်စရာလားအပြာကညဉ့်ဉန်ရုပ်ပုံတွေပေါ့ဒီလိုဗီဒီယိုတွေကြည့်ရင်ညံထိုင်းသွားလားတဲ့တကူကြီးအသာဖြေတာဒီမစတာဘေးရှင်းလောက်တာတော့ဒါပုံမှန်ပါပဲခင်ဗျယောက်ျားလေးတိုင်းအားလုံးညီပါလုပ်ခုကြပါတယ်အိတ်စားကာမပေါ့နော်ဒီသုံးမျိုးကဒါတက်ရှိတရဝါရီတိုင်းလိုအပ်တယ်ဆိုတော့ကျွန်တော်တို့လည်းမကင်းနိုင်ပါဘူးခင်ဗျတော့ဒီတကူရဲ့အသာဖြေခြင်းကိုအပြစ်ကြီးတစ်ခုလို့မယူဆစေချင်ပါဘူးအလုံးကြုံမဖြစ်အောင်နဲ့အခြားလူတွေတော့ကိုအနှောက်အယှက်မဖြစ်အောင်ဒါခရုဆိုင်ကြပါပါခင်ဗျအိပ်ပျော်နေစင်မှာတုတ်လွတ်တာပေါ့အလွယ်လွယ်ပြောလို့ရှိရင်တော့အိမ်မက်အဆူမက်တယ်ပေါ့ခင်ဗျာအဓိကတော့ဒီအိမ်မက်ဆိုတွေမက်တဲ့အခါမှာအိယခင်းဒီညဝဲအင်ကြီးပစိုးပေါ့လုံကြီးပေါ့ဒါတွေမှာဒီတုတ်ရည်ကပေကျံပြီးတော့အကွက်လိုက်ဖြစ်သွားတာဒါစေကျော်သက်တွေတော့ကတော့တော်တော်လေးကိုအဆင်မပြေတဲ့ဟိုရှက်ကူးရှက်ကန်ဖြစ်စရာဖြစ်ပြပါပဲခင်ဗျာဒါလည်းသဘာဝပါပဲခင်ဗျာဆိုရင်စရာလုံးဝမရှိပါဘူးခင်ဗျာအပြာကညဉ့်ဉန်းကားကြည့်တာတွေကလည်းဟာလူပါပါပါပဲခင်ဗျာဒီညဉ့်ဉန်းရုပ်ရှင်တွေကြည့်လို့ရုပ်ပုံတွေကြည့်လို့ညံထိုင်းသွားတယ်ဆိုတာကတော့လုံးဝမဟုတ်ပါဘူးခင်ဗျာ